လက်ကစားခရစ်ဆိုင်တံပွဲမူကွာထလုတ်ဒီကိုအစထောသဝီမမကိုဟာဒီလဆိုင်နေမုကနွေရောကထဝဒါလမုနွေကစီလိနွေကနွေယုံနော်လောလက်မုကနီယောဒေစိဟီအစတထုအပရနောစမကကွေထဝီဒါအတုနော်လောစမကအစဒူဟူအစဘုလေထောက်ဆလုံးခုနော်လောလက်လက်စိခိစတတော်ပရပနာကံပါပနာစရဖို့တထောက်ရှာနိုင်ထိုက်ပါယေရှုနော်လောကဆာယေရှုနော်ထိုင်လအတဝံခါဆွာဖို့ထောက်လမန်တီအနီနော်မန်တီနော်ဝလက်ပယံခေါနော်ဥပုံနေနော်တောက်တန်ချာတဝံဖို့ဒီလပါလရွာလူရွာထာနော်လောအတဝံဖို့ဒီလပါမွေကြီးအထီအသောစီမွေကြီးတမှုထောင်ကွာဒီလပါမွေကြီးအထပ်ပူထံဝိုက်ဒီလဖာမွေကြီးနာဂံပါကဆာယေရှုဆက်တော်ဆက်တမနောအခါဆွာဘူးအနန်းစတိနောထောမီထောမာဝိဒါနောလောထောမီထောမာနောဝလက်ပယံခေါအာအာတင့်ဝိဒါနောလောထောမီထောမာကောအခါနောကကားတက်ကကားအဆံလို့တာပါလကားယောမွေနတ်မာရီအပုခွာမွေဤကအထံပူဝိုက်တိနောအော်လဲပကလာအော်လဲပါချာချာမွေဤအားအဆံလို့တာမနောနောလောလကတိပါအနန်းစတိနောထုတ်ဆန်တိုက်ကဆာယေရှုဆက်တော်ဆက်တတနင့်ပါနောလောဘနောအခါဆွာဘူးကဆာယေရှုနောတိယာထိုင်တိခပုဒီလထုံဆံပါနန်းစာအခါဆွားဖို့တောက်တန်အထေဖလိုက်သည်လက်မော်၎င်းနော်လက်အတဝံပုဒီအကလာဒီအတို့ဒီအကလာသမှုထောက်ခွာဒီအကလာတဲ့သံပွဲဒီအကလာနော်သလားစပန်းအောင်ဤတောက်တန်တိုင်းအထေဖလိုက်သည်နော်နော်လောလကတိပါအနန်းစတာပါအတဝံပုဒီအစဆူနိုင်လက်အောင်ပါအခါဆွားဖို့ကဆာယေရှုနော်ဟောမီထောမာဝိဒါနော်လောဒီမွဲပန်းခါဆောင်းမောင်းတိုင်းမုကနီယောလေးစိတ်ကစတတ်တူပရန်ခါဆွားဖို့ပဒါဘာမန္တလိုင်းကဆာယေရှုနောဒါဘာအထီအခန့်ဖို့ဒီအတဝံဖို့ဒီအစဆူနိုင်လက်အောင်ပါအခါဆွားဖို့ဟောမီထောမာဝိဒါနောလောဧဘနောဘောဘလောဖို့ကဆာယေရှုအခိုင်အခါနောစဆူနိုင်နောမောဝိဒါကဒုထုတ်မင်းနောလောဒီမွတ်စဆူနိုင်လက်အောင်ပါနောပပုံထံပါထံရွာမွတ်ကနစ်တီအင်းနောလောစဆူနိုင်အော်လပါချာချာမပပုံထံပါထံရွာကနစ်ဝိဒါကြီးကြီးပပနောလောလကတိပါအေမွတ်ပပုံထံပါထံရွာလစဆူနိုင်အခါဒကာဒီပါမြပန်ကီအန်ယာကဆာယွာလစဆူနိုင်အခါနောကဆာယွာနောကဖနေလိုက်ပါအခေါတာတဲ့စဆူရေးဆူပွားဒီလက်ဖာနောလောမဆုဘနောအိုက်ကွေယုံယံပါချံပွဲမှုခွာလက်ဖာဒီယိုကတို့ရလောင်းလန်းလန်းထကောက်ကောက်အိုလို့စဆူနိုင်နောမပခရစ်ဖို့ဒီရပကဒူထုတ်ကမိန်နောလောကဲဒူနောလို့ပယံခေါနောဦးအရေးကြီးဆုံးကမိန်နောလောမဆုဘနောနေဒီပါဒီပတာခေါင်းဆန်ယာပါဆက်ရှန်ဆနနဆဆဆဆာစကာစကိုင်းဒီအခါနောပကပါပေါဝန်းခန္တာပစဆူနိုင်နော်လောပကပါသူနိုင်ရွာဝဝခခန္နော်လောလက်အခေခါစန္ထယောပတာကောင်းဆင်ရပါစကာစကိုင်းဒီဆက်ရှင်စနာဒီဆဆဆဆာဒီတဲ့သမာဂါကောကစာဒီလက်ပါအခါပကပါပေါဝန်းခန္တာပစဆူနိုင်ရောပကပါအကေပါစပါလေရွာအောကူအဒီနော်လောလက်စကာစကိုင်းဒီအကလာပကသူနိုင်ရွာဝဝခခန္ကောင်ပကံကေပါစပါအေပတိပခန့်မွဲ့စခုစခန်းစမုတ်စလာတနည်းထိုင်ရက်လက်စိတ်လကတိပါဒီမွဲပယုလာလေပစ္စေခီစတတ်တူအပရာအခါဆွာဘောအစယေရှုအတဝံဖို့ဒီနောနာဂံပါကစယေရှုအဆက်တော်ဆက်တန်လာနိုင်ကြီးအနန်းစသည်နောသူနိုင်ဝိနာဂာအင်းနောလောစေမကလာကစယေရှုနောအော်တဲ့အနန်းစသည်ကြာကြာတောက်တဲ့တန်တဲ့အနန်းစသည်လာနိုင်ကြီးအစူနိုင်လက်အောင်ပါအခါဆွာဘောအစယေရှုနောနေပလောင်းအင်းနန်းစသည်မီရကယ်နဲ့အံဘွေယာဒနေပါနော်လောစာယေရှုနော်နေဖလောင်းဤအနန်းစသည်အံဘွေယာလောက်ဘွားခေါနော်ဝလေမီရကယ်အင်းနော်လောမဆုဘနော်စာယေရှုနော်အော်လေအနန်းစသည်ကြာကြာလာနေဤအနန်းစသည်နော်အဆဆူနိုင်လက်အောင်ပါအစူနိုင်ဘကစားယေရှုဆတော်ဆတန်ဒီအခါဆွားဘူးနာဂံဝေလနိုင်ရင်အနန်းစသည်နော်ထုတ်ဆံဝေနိဒကတိပါအစယေရှုနော်မဝေတအနန်းစသည်အတဝံစအခါဆွားဘူးအနန်းစသည်နော်ထုတ်ဆံကစားယေရှုလည်းရွာဖို့ခွာလကားတနည်းပါနော်လို့စဆူနိုင်နော်လက်အောက်ပါလေအနန်းစသည်အဖန်ခုအခါဆွားဘူးရွာအခုတ်အတာနော်ရိုက်ထားလေအနန်းစသည်နော်လို့စေမကလာရွာအခုတ်အတာနော်အောင်တဲ့အနန်းစသည်လာနေရင်အနန်းစသည်နော်လဆူးနိုင်ပါနော်ကြောင့်ရွာအခုတ်အတာနော်ရိုက်ဝေတာလေအနန်းစသည်နော်လို့ရွာဆူရေဆူပွားဒီလက်ပါနော်အနန်းစသည်လနင့်ပါနော်လို့မဆုံတော့လဲမုကနီယောအကန့်အခါဆောင်းမလန်တိုင်းဖဆူးနိုင်ဒီလက်ပါကိုအာဒီလာစေရေဆူးနိုင်တဲ့နဆူးနိုင်နော်အ
ောက်ဝေးတိလိုက်ကနာငဘာယွာလူယွာတာကနာငဘာယွာဆတောဆတန်အခါပြဆူနိုင်အောက်တရားဘာမတလိုက်လက်အခေခါစံထောယောပဒါခေါင်းဆင်ရပါစကားကောင်းကစာသည်စတူစဒါသည်စကားစကိုင်းသည်အခါဆွာဘူးဘာနေချာချာပြဆူနိုင်အခိုင်နော်ထိုင်လိုက်ရှာတိဝိဒါနော်လို့မဆုနော်မကနီယောပကန်အခါဆောင်းမောထိုင်ပြဆူနိုင်အခိုင်ကိုဝါဒီလာစိတ်ဒကတိပါကတို့ရထိုင်လောင်းလောင်းလန်းလန်းထအောက်ခေါလို့ပကန်ကေပါစုပါလို့တကိုဝါဒီလာစိတ်သူပါလေလိုဝိဒါပစအကေပါစုပါတိရံပကံကေပါစုပါကိုဝါဒီလာစေအလကတုနောဘမှုပကေပြပါနေတိနောဘဒီမပတာခေါဆင်ရပါစကာစကိုင်းဒီဒါနေကိုတလန်စတလန်စပါလေပကဖောက်ခန်းကန္တာပစစုနိုင်ကိုဝါဒီကောပကံကေပါစုပါလို့တာပကနန်ထလို့တာကိုဝါဒီလာစေမွေရွာစုရေးစုဘဝနေတိဆူဆူချာချာလောစေကုစတာအာမာဒီနောလော